မကွေတိုင်းပွင့်ပြည်မျိုးနယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရုံးငန်းဖွင့်ပွဲနဲ့ဆိုင်းဘုတ်တင်ပွဲအခမ်းအနားကိုဇန်နဝါရီလ30ရက်နေ့ကပွင့်ပြည်မျိုးနယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရုံးမှာကျင်းပပြုလုပ်ခဲ့ပါတယ်အဲ့ဒီပွဲကိုပွင့်ဖြူမျိုးနဲ့မှပြည်သူလူထုနဲ့လယ်သမားတွေထောင်ကျော်တက်ရောက်ခဲ့ကြပါတယ်ပွင့်ဖြူမျိုးနဲ့မှပြည်သူလူထုအထူးနှပြည့်လယ်သမားတွေအနေနဲ့ဒေါအောင်ဆန်းစုကြည်ရဲ့ပါတီကိုမဲပေးဖို့လဲတိုင်းအောင်နိုင်ရေးကော်မတီဝင်ဒေါခင်စောထေးကပြောကြားခဲ့ပါတယ်တော်တော်လေးကနေပြီးတော့ပြည်သူလူထုအကျိုးအတွက်ကျမတို့ကပြည်သူလူထုမှာဘာတွေလိုအပ်နေလို့ပြည်သူလူထုဘယ်လိုအခြေအနေဒုက္ခရောက်လို့သူတကြီးဒီဖွင့်လူမျိုးနဲ့မှလည်းဓမ္မတွေဘယ်လိုခံစားနေရလဲအားလုံးကိုတိုက်ပွဲဝင်ခြင်းနဲ့ပါတီဖြစ်ခဲ့ကြတာကျမတို့မျိုးသားဒီမိုကရေစီဖွင့်တာခေါ်တော်အနာနဲ့ဆက်ရုပ်နဲ့အမီရာအောက်ခံနဲ့ဒီဒစိတ်ကိုဖက်သားထားပြီးတော့ဒေါ်အောင်ဆန်းစုကြည်အဖွဲ့ကိုမဲပေးပါလို့ကြေညာချင်ပါတယ်အဲ့ဒီပွဲမှာဒေါအောင်ဆန်းစုကြည်နိုင်ငံရေးလောကထဲကိုစတင်ရောက်ရှိလာပုံအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့ရည်ရွယ်ချက်လမ်းစဉ်တွေကိုလည်းကြားဖြတ်ယူကောက်ပွဲမှာဝင်ရောက်ရှင်းပြမဲ့ကိုယ်စားလှယ်လောင်းဒေါက်တာအောင်မွန်းညိုကပြောကြားခဲ့ပါတယ်။လူကောင်းဆောင်ဒေါအောင်ဆန်းစုကြည်ဟာ1988ခုနှစ်ဩဂုတ်လ26ရက်နေ့ရွှေတဂုံအနောက်ဘက်မြို့မှာစတင်ပြီးတော့မှလူလူ9သိန်းကျော်ကိုမိန့်ခွန်းပြောရင်းကျွန်တော်နိုင်ငံရေးလောကထဲကိုခြေချဝင်ရောက်လာတာဖြစ်ပါတယ်။ဒီမိုကရေစီအဖွဲ့ချုပ်အဖွဲ့ဝင်များနဲ့မြူသားဒီမိုကရေစီအဖွဲ့ချုပ်လိုလားသူများကိုအဖွဲ့ချုပ်နဲ့ထိတွေ့ခွင့်မရအောင်အာဏာပိုင်များကအကြိမ်ကြီးနှောက်ယှက်ဟန်တားခဲ့ပါတယ်။အဲ့ဒီတုန်းကကျွန်တော်တို့နဲ့ထိတွေ့ခွင့်မရခဲ့တာတွေဟာဒီကနေ့ထိတွေ့ခွင့်ရပါပြီလို့ပြောချင်ပါတယ်။ဟုတ်ကဲ့ပါကျွန်တော်တို့ဒီမိုကရေစီနိုင်ငံတစ်ခုကိုသွားဖို့အတွက်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကရည်ရွယ်ချက်၄ရက်ရှိပါတယ်။အခြေခံလူ့အခွင့်အရေးများနဲ့ဒီမိုကရေစီအခွင့်အရေးများကိုအာမခံတဲ့အစိုးရတရားပေါ်ပေါက်ပြီးတော့မှနောက်နောက်မှအာဏာရှင်စနစ်ဘယ်တော့မှပြန်လည်မပေါ်ထွန်းရေးဆိုတဲ့ရည်ရွယ်ချက်ကကျွန်တော်တို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့ရည်ရွယ်ချက်ပါ။ပွင့်ဖြူပါတီရုံးဖွင့်ပွဲကိုမတက်ရောက်နိုင်ခဲ့ပြီးမဲ့အဖွဲ့ချုပ်ကောင်းဆောင်ဒေါ်အောင်ဆန်းစုကြည်ဟာမကွေးတိုင်းအတွင်းကကြီးရွာဖွံ့ဖြိုးမှုလုပ်ငန်းတွေကိုဇန်နဝါရီလ31ရက်နေ့ကလာရောက်လည်လာခဲ့တယ်လို့သိရပါပါတယ်ခင်ဗျာ။